친구의 샤베냐 빌리마 코디 도다마 트라파네 ဟာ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 ဘာလုပ်တာလဲကားနဲ့တိုက်ပြီးအုံးဘာလုပ်လို့မရဘူးနော်ဘာလုပ်တာလဲကားရှိကိုဖြတ်ဝင်လားသိချင်းလို့လားသိချင်းလို့နင်ဘလို့ဟာမိုက်နဲ့ပေါင်းပြီးတော့ဖိုင်လုံးနေရတော့ဘာမှမလုပ်ပါဘူးဥမရေဘလို့ဟာမိုက်မှာလဲမပေါင်းပါဘူးဟဲ့ဖိုင်ဘာလို့မပေါင်းမှာလဲငါနေဖုန်းဆက်လိုက်တဲ့အချိန်မှာကောင်းမတဲ့ကောင်ကဖုန်းလာကင်တယ်ထူးထူးကားတိုက်သွားပြီတဲ့လာခေါ်ပါဆိုလို့ငါမှ
ကလေးကိုမပေးကြိုက်နေတာလားဟမ်မလောက်လေးမလောက်စားနေနေမွားတယ်ဒီလိုကောင်မျိုးကဘယ်လိုအားကိုးလို့ရမှာလဲဟမ်ဟုတ်ပါဘူးလေးရလေနေမောင်နဲ့အဆင်ပြေရမလားဒါမှလေငါတို့နောက်ကားတွေကကြက်တက်လေးရမှာဘာမောင်လဲဘာမောင်လဲအဲ့ကောင်နဲ့ငါနဲ့ဖြတ်သွားပြီချိန်ခွေရှာပင်ညာပြေလေးမခုတ်တဲ့တော့ဒါမှ